ဘက်စကတင်ကြရေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဘက်စကတင်ကြဆရာကတော့ဘက်စကတင်ကြရေးမှာ grade 9တင်ကြပေးမယ့်ဆရာထွန်းဖြစ်ပါတယ်နေ့ဆရာတင်ကြပို့ချပေးမယ့်သင်ကန်းစာကတော့တမိုင်းဘာသာရပ်ဖြစ်ပါတယ်ဒါဆိုရင်ဆရာတို့ပြည့်တဲ့သင်ကန်းစာတွေတုန်းကဆရာကပါလေဒီတို့မှာအစည်းအုံကြောင့်ဆရာတင်ကြပို့ချပေးပြီးဖြစ်ပါတယ်ဒီဘက်မှာတော့ဆရာပါလေ1300 sorry တောင်သူလက်သမားအရေးတော်ပုံကိုတင်ကြမှာဖြစ်ပါတယ်ဒါဆိုရင်ဆောက်တောင်လေမအရေးတော်ပုံကိုမလေးလံခဲ့ခင်ဒါဆိုရင်ကြည့်အောင်နော်ဒါဆိုရင်တောင်လေမအရေးတော်ပုံကိုမလေးလံခင်ဆရာအရှိတုံးကပါလေသူ့မှာအစည်းရုံးနေပါရှိခဲ့ပါနော်ဥပမာဒါဆိုရင် GDP ရေးပိုင်း MPD ဖွဲ့အသင်းဖွဲ့တွေအများကြီးပေါက်ခဲ့ပါတယ်ဟုတ်ပြီနော်ဒါဆိုရင်ဒီတောင်လေမအရေးတော်ပုံကြီးကလည်းဘယ်လိုမျိုးဖြစ်ပေါ်လာတာလဲဘာအကြောင်းအကြောင်းလဲဆိုတော့သိရပါဒါဆိုရင်ဒီတောင်လေမအရေးတော်ပုံတိုင်းမှာဘာရှိလဲအကြောင်းပြချက်ရှိတယ်ဟုတ်ပြီနော်အကြောင်းပြချက်ရှိတယ်ဘာကြောင့်ဖြစ်ပေါ်လာရတာလဲဘာတောင်းဆိုမှုဖြစ်ပေါ်လာတာဆိုရေးချက်ရှိဒါဆိုရင်ကြည့်အောင်ဒါဆိုရင်ဆရာတို့တော်တော်များများရေးတော့မှာဘာကြောင့်ဖြစ်ပေါ်ရတဲ့အကြောင်းအရင်းကဘာလဲဆိုတော့အင်္ဂလိပ်တို့ဟာ sorry အောက်မြန်မာနိုင်ငံကိုသိမ်းပိုက်လိုက်တဲ့အခါမှာဆိုရင်လေယာမြေတွေကိုတိုးချဲ့စိုက်ပျိုးမှုကိုပါလဲအားပေးလာခဲ့ပါတယ်ဘာကြောင့်လဲသူတို့စီးပွားရေးပို့ကုန်တွင်းကုန်ပို့ပြီးတော့ကောင်းမွန်ဖို့အတွက်စပားများများအထွတ်တိုးဖို့အတွက်ကိုဒီပါလေလေယာမြေတွေကိုတိုးချဲ့ပြီးတော့စိုက်ပျိုးခဲ့ပါတယ်ဟုတ်နော်ဒီပါပြီးတော့ပါလေကိုလိုကိုပိုင်းဖူလုံစိုက်ပျိုးရေးခါနေပြီးတော့ပါလေကမ္ဘာဈေးကွက်ကိုတင်ပို့နိုင်အောင်ထိသူတို့ပါလေဥတီတဲ့အတွက်ကြောင့်မလို့လေယာကွက်တွေလေယာလီမြေကွက်တွေကိုပါတိုးချဲ့ပြီးတော့စိုက်ပျိုးတယ်အဲ့လိုလေငယ်တိုးချဲ့တဲ့ခါမှာဆိုရင်ပါလေဆိုတဲ့ခါမှာဆက်လို့လုပ်ငန်းတစ်ခုကိုတိုးချဲ့တဲ့ခါမှာဆိုရင်ပါလို့လှုပ်အားနဲ့ငွေအားလိုတယ်ဒါဆိုရင်ဆက်ရတောင်းဆိုတဲ့မားတွေကပါလေပို့ပြီးတော့လူရင်းအားများလာမယ်ပြီးတော့ပါလေဒီစဘာကိုစိုက်တဲ့ပါလေမျိုးစေ့ပိုင်းနေဒီတိမျိုးစားပိုင်းနေပါပဲလို့ပါလေဒါရဲ့လိုအပ်လာပြီနော်လူအားကိုငွေအားကိုလိုအပ်လာပြီဒါဆိုရင်ဆရာတို့ကအဲ့လိုမျိုးလိုအပ်တဲ့လူအားနဲ့ငွေကြေးအရင်းအနှီးတွေကိုအင်္ဂလိပ်တွေကပါလေအိန္ဒိယမှာအိန္ဒိယနေပြီးတော့နော်အိန္ဒိယကနေပြီးတော့အဲ့လိုမျိုးအိန္ဒိယကနေပါဈေးပေါ်တဲ့လယ်သမားတွေကိုခေါ်လိုက်တယ်ခေါ်ပြီးတော့ဒီကျောင်းသမားတွေကိုပါလို့လေငွေချေးလုပ်ငန်းတွေချေးတယ်ချစ်တယ်ပဲလေသူတို့ခေါ်တဲ့ချီကလာတွေကိုခေါ်လိုက်တယ်ဒါဆိုရင်ဆရာကဒီလိုမျိုးလေယာစိုက်ပျိုးတွေတိုးချဲ့လာတဲ့အခါမှာဆိုရင်လိုအပ်တဲ့ငွေအားနဲ့ငွေအားကို sorry ငွေအားကိုကျတော့သူတို့ကပါလေအိန္ဒိယကနေပြီးတော့ချီကလာတွေကိုခေါ်တယ်ခေါ်ပြီးတော့လက်သမားတွေကိုမတန်တဆဈေးနဲ့အတိုးတွေနဲ့ပါလေငွေကိုချီးတယ်ပြီးတော့လိုအားတွက်ကတော့ဒီအိန္ဒိယကနေပြီးတော့ဈေးပေါ်တယ်ပါလေဒီလေယာတွေကိုခေါ်ပြီးတော့ခိုင်းတယ်ဟုတ်ပြီနော်အဲ့အဲ့ချစ်တီးတွေကပြောပြောမယ်နော်အဲ့ချစ်တီးတာမဟုတ်သူနော်အဲ့ချစ်တီးတာအင်္ဂလိပ်တွေစီကနေပြန်ပြီးတော့အတိုးနှုံတက်သွားစွာနဲ့ချီးတယ်ချီးပြီးတော့မှအဲ့ချစ်တီးတွေကအတိုးနှုံကြီးစွာနဲ့ sorry မြန်မာနဲ့ sorry ရပါလေတိုင်း sorry တောင်းတဲ့မားတွေကိုပြန်ပြီးတော့ချီးတယ်ဟောဟုတ်ပြီနော်အဲ့လိုချီးတဲ့အခါမှာ sorry တွေကပါလေအဲ့လိုချီးတဲ့အခါမှာ sorry ပါအတိုးများစွာနဲ့ချီးပြီးတော့ဒီ layer တွေကိုစိုက်ပြိုးရတယ်ပြီးတော့လူသမားခါတွေရှိမယ်ဒါတွေရှိမယ်ဒါတွေကိုအဲ့လိုမျိုးစတားတွေကလူမကတွေရေရှင်းရမယ်ပြီးဒီလိုမျိုးပေးတဲ့ခါမှာအဖက်ကအကျိုးဝါတက်နေတယ်ဆိုရင်အဲ့လိုမျိုးအဖက်ဘက်ကနေပြီးတော့သူတို့ဟာဘေးကျန်နံကျန်ဖြစ်လာတဲ့အခါမှာပေါ့နော်ဒါဆိုရင်အင်္ဂလိပ်ဆိုရကလည်းပြီးတော့ဒီဘက်ကနေကိုလဲခုံနေကိုပါလဲမတရားကောက်တယ်ပေါ့အဲ့ခါမှာလူမတွေကပါလဲဒီလေလုံငန်းတွေချုပ်မဆိုလို့ချုပ်မဆိုပါလဲပိမန်းစင်နာတစ်ချောင်းငွေချင်းတနာတစ်ချောင်းဟုတ်ပြီနော်ဒါအဲ့ကြောင့်ပဲသူကဒီလေယာမြေတွေကိုခြေတီးတွေမှာရောင်းချပြီးတော့လေယာမဲတွေဖြစ်ပေါ်လာရတယ်ဟုတ်ပြီလေယာမဲတွေဖြစ်လာလို့ဆိုတော့လေသူရင်းငါးပြလူများလေမှာဆိုတော့အစားလုံးမယ်ဆိုတော့လေအဲ့လုံးမဲ့လူတွေကြောင့်ပါလေအခြားနိုင်ငံကပါလေဈေးပေါ်တယ်ကလာအလုံးမားတွေကိုခန့်နာတဲ့အတွက်ကြောင့်မလို့မြန်မာတောင်လူမားတွေအလုံးလက်မဲနဲ့ဖြစ်လာပြီးတော့အိုးအိမ်လေယာမဲဆုံးရှုံးမှုတွေပုံမူပြီးတော့များပြားလာခဲ့ပါတယ်အဲ့ဒီလိုနဲ့ဆရာတို့ကဒီလိုမျိုးအကြောင်းအရာတွေကိုစုံစမ်းမှုအတွက်ဟုတ်နော်ပြီးတော့ဆရာတို့ကပြီးစဘာအစည်းကွက်ကိုပေါ့နော်စဘာအစည်းကွက်ကိုထိန်းချုပ်ဖို့အတွက်လည်းဆရာတို့ကပါလီစကားဆိုတော့စကားစဘာရဲ့တင်ပို့ဖို့နော်တွင်းကုန်တင်ကုန်ဆိုတော့စဘာအစည်းကွက်ကိုထိန်းချုပ်ဖို့လည်းဘာတွေလုပ်ခဲ့လဲဆိုတော့မှစတီဘရာသာတွေ1920မှာ1927မှာစတီဘရာသာနော်ပြီးတော့ပါလဲဘလုဘရာသာပြီးတော့ပါလဲအင်္ဂလိုဘရာသာစတဲ့ပါလဲဒီအင်္ဂလိပ်အရင်းချင်းကုမ္ပဏီစုပေါင်းပြီးတော့ဘူပင်ဂျာဘူးဆိုပြီးပါလဲဒီစဘာဈေးတင်ကြီးကိုဖွဲ့ပြီးတော့စဘာအစည်းကွက်ကိုချယ်လေခြင်းတိုင်းချယ်လေကြတဲ့ခါမှာဒီယာတွေကစီရလဲဟိုတက်လိုက်ကြလိုက်နော်အဲ့လိုမျိုးချောင်းနေချောင်းဝယ်တွေရရှုံပြီးတော့အကျွေးတွေရတက်လေယာတွေကိုအကျွေးစနေတဲ့လေယာတွေကိုရောင်းဒါနဲ့အခြားနိုင်ငံမှာအခြားသူတွေစီမှာလေယာမှာအငားလုံးမယ်ဆိုတော့လေဒီကိုနေရာမှာဗိုက်ဈေးပေါ်တယ်လောလောမားတွေရှိနေတဲ့ခါမှာကိုက
မရဘူးဆိုတော့တပါဒီတုံးလမလမတွေကအလုံးလမ်းမဲနဲ့စီးပွားအိမ်မဲအိုးမဲတွေဖြစ်လာခဲ့ပါပြီ။အဲပြီးတော့1920-1929မှာလေကမ္ဘာစီးပွားရေးတက်ကတ်ဆိုင်ပြီးတော့စပားစည်းကွက်တွေထိုးကျသွားတဲ့အခါမှာလေလေသမားတွေပို့ပြီးတော့အရှုံးကပိုသွားတယ်ပေါ့။ပြီးတော့ကျွေးမိတွေကတော့ဖိနေပါလေဆန်ဆန်ဆန်ကျွေးမိကြပါလေပို့ပြီးတော့များလာခဲ့ပါတယ်။ဒါဆိုအင်္ဂလိပ်ဆိုရတဲ့အင်္ဂလိပ်ရှင်တို့ကအိန္ဒိယနေပြီးတော့ဒီလေလူတွေနေစင်ခေါ်သွင်းနေကြတဲ့နေကြပါဒီလူတွေကပါလေဒီငားတဲ့မှာလို့ပြောပါလေလူကမလို့တော့ဖြစ်နေပါတယ်ဒီလိုနဲ့ဥသွင်းကြီးစီဘီရနေပြီးတော့နော်ဥသွင်းကြီးစီဘီကနေပြီးတော့အမှုန်လို့ဖြစ်တဲ့ဆရာဆန်ကဒါဆိုရင်ဒီတသမားတွေရဲ့ဖြစ်ပြနေတဲ့အရာတွေကိုသွားပြီးတော့စုံစမ်းရှောက်တင်းပြီးတော့ဒီငါအင်္ဂလိပ်ကိုအင်္ဂလိပ်ဆိုရကိုပြန်လည်ပြီးတော့တောင်းမယ်ဒါဆိုရင်ဥသွင်းကြီးစီဘီဆိုတာကပါလေအင်္ဂလိပ်တွေရဲ့ဒိုင်အာကီအုပ်ဒါအင်္ဂလိပ်တွေပြတဲ့ဒိုင်အာကီအုပ်ချုပ်ရေးကိုလက်ခံတဲ့ GCB ပါ။ဒါမင်းအင်္ဂလိပ်တွေရဲ့ဒိုင်အာကီအုပ်ချုပ်ရေးနဲ့ပတ်သက်ပြီးတော့ရုပ်ောက်ပဲသူဝင်ရှင်ပြတာဒီ GCB မှာဆရာတင်ညာပေးပါပြီနော်။ဒါဆိုရင်အဲ့ဒီဥပဒေ GCB ရနေမှာအမှုဆောင်တို့ဖြစ်တဲ့ဆရာဆန်ကဒီလူမတွေရဲ့ဘဝကိုစုံစမ်းမှုအတွက်ကိုတာယာဝတီဖြာပုံပြီးရွှေပြတာပါလေ။ဆန်ထွက်တဲ့နေရာတွေပေါ့နော်။အဲ့ဒီနေရာတွေကိုသွားပြီးရောလူမတွေဘဝကိုလေ့လာခဲ့တယ်။အဲ့ဒီနောက်မှာဆရာဆန်ကဒါပဲလူခုန်နဲ့နော်လူခုန်နေလေခုန်နေကောက်ခံမှုနဲ့ပတ်သက်ပြီးတော့ညှိစုပေးဖို့ကိုဒီနော်ဒီပြည်ပြည်လေသမားတအိမ်စားတက်ဝါဆန်စီစားကိုပေးဖို့တဲ့ကိုဒီဥသိန်းကြီးတီပီကိုတင်ပြတဲ့အခါမှာဥစိုးသိန်း GCPA ကအဆက်အသွယ်နော်ဥသိန်းပြည်ကြီးကလက်မခံတဲ့အခါမှာဥသိန်း GCPA ကိုဆရာဆန်ကအဆက်အသွယ်ဖြတ်ပြီးတော့ဗါလဲဒီအချမ်းဖတ်တော်လံမဲ့ဆိုပြီးတော့အစီအစဉ်ကိုစတင်ပြီးတော့ရေးဆွဲခဲ့ပါတယ်နော်သူကဗါဒီသူကဒီလမားရည်ရဲ့ဘွားကိုသူကလေးလာတယ်လေးလာပြီးတော့သူလိုအပ်တဲ့ချက်တွေကိုသူကတင်ပြတဲ့ခါမှာဥညီစီဘီရဲ့လက်မခံတဲ့ခါမှာဥစွန်းညီစီဘီနဲ့ဆက်သွယ်ဖြတ်ပြီးတော့အချမ်းဖက်တော်လန်နဲ့ဒီလန်ကိုသူကဆက်တင်ပြီးတော့ရေးဆွဲပါတယ်တဲ့ဆရာဆန်ဒီသူကသူဘာခလဲသူဘန္နာကဂရုဏရာစာဘွဲကိုခံပြီးတော့မိမိဘာသူကခလုံဥစည်းပေါ့နော်အဲ့တော့သူကခလုံတသားတွေကိုဆိုရဲအင်းနေအိုင်းနေလက်ဖွဲ့တွေစေးတယ်မနော်မန်နေဒုတ်ပြီးဒါပေအိုက်စေးတွေဆိုပါလေထိုးပြီးတော့စီရင်ပြီးတော့ဆဲတွေကဘယ်လိုလဲဆိုဒီဆရာသင်ကဒီခလုံတသားတွေကိုဒီကျေးရွာဝင်သာနုအသင်းကနေဆင်းပြပါလေစီယုံခဲ့တယ်ပေါ့စီယုံပြီးတော့ဒီနေချက်အရင်ရှင်ကိုစတင်ပြီးတော့ပြုလုပ်ခဲ့ပါတယ်အဲ့အခြေအနေကြောင့်လူကုန်လေကုန်တွေကပေါ်လျှော့ရှိဒါဆိုရင်ဤအခြေအနေမှာလူကုန်လေကုန်တွေကိုပေါ်လျှော့ရှိတိုင်းရန်နဲ့အစမှအမရဝကြီးပိုမိုထုတ်ပေးရတဲ့တော်တော်များတွေကတောင်းကြတဲ့အခါမှာလည်းအင်းဆိုရကအရင်ပယ်ချခဲ့တဲ့အတွက်ကြောင့်မလို့1930ဒီဇင်ဘာလ22ရက်နေ့မှာတာယာဝတီခိုင်မှာကျင်းပတဲ့အစွဲရရှိကြီးတွေရဲ့ဆွေးနွေးပွဲဖြစ်တဲ့ဒါဘာပွဲမှာခနဘင်ကန်စာကြီးမောင်ကြီးကတက်ရောက်ခဲ့ပါတယ်။အဲ့ဒီမှာဒီမှာခနဘင်ကန်အခွန်ကိစ္စနဲ့ပတ်သက်ပြီးတော့မိမိအနေနဲ့မိတို့ဆောင်ရွက်ပေးနိုင်သည်မဟုတ်ကြောင်းကိုပွင့်လင်းစွာပြောကြားခဲ့တယ်။အဲ့ဒီခါမှာတော်တော်များများကမှလည်းပါလေသူတို့တောင်းဆိုနေတာမရတဲ့အဆုံးတော့ပါလေလက်လက်ကင်ပြီးတော့တော်လန်ချမှာပဲဆိုပြီးပါလေတိုက်ပွဲဝင်တဲ့ဒီတိုက်ပွဲဝင်ရမှာပါအခြားရွေးစရာမရှိလို့ဆုံးဖြတ်ခဲ့ပြီးတော့1930ဒီဇင်ဘာ2ရက်နေ့မှာဆရာဆန်ခေါင်းဆောင်နဲ့တောင်းတော်များတွေကတရားဝီခရိုင်ရက်ရွာဖားရွှေရကြောင့်စားပြီးတော့တော်လန်ခဲ့ပါတယ်ဒါပါလေသူတောင်းဆိုနေတဲ့နောက်ဆုံးတဲ့ခါမှာအချင်းချင်းပယ်ချတဲ့ခါမှာပါလာလက်လက်ကင်ဆွဲကန်လို့ရတော့ဆွဲကန်တိုက်ပွဲကချာနီလန်မရှိတော့ဘူးဟုတ်ပြီနော်အဲ့လိုတော့တော်လိုင်းစတင်ပြီးတော့မကြမီပါပဲရေတော်ပုံကြီးကိုရေတော်ပုံကဖြာပုံဟင်းသရပြီးတော့ပါလေအင်းစိန်ပခိုးပြီးတရက်စတဲ့ခရိုင်နေနဲ့မွန်ရှမ်းပြည်နယ်ထိပါပြန့်နှံ့သွားခဲ့တယ်။အဲ့မှာအင်္ဂလိပ်တို့ဒီလေအင်္ဂလန်တို့ခွင့်နဲ့ပြန်သွားတဲ့ဘရင်ကန်ပါလေစာချင်းအင်းနစ်ကနေမနိုင်ကောပြန်လာပြန်လာပြီးတော့မေကွန်နေကိုရှော့ပတ်ပေးတဲ့အမေရိကန်ကြီးတို့ထုတ်ပေးတယ်ပြီးတော့အတင်းအကျပ်ခုံငံသွက်ခွင့်မှုကိုရဆိုင်ပြီးတော့ပြုလုပ်ပေးခဲ့တယ်။ဒါပေမဲ့တစ်ဖက်မှာလေဒီအင်္ဂလိပ်ဆိုရသည်ပါဆရာဆန်ကိုရှာခွေဝန်ထုတ်ပြီးတော့စုငွေဘယ်လောက်လဲ9,000ထုတ်ပြီးတော့တော်လိုင်းရေးသမားများကိုစစ်စောနှိမ်နင်းခဲ့ပါတယ်ပြီးတော့ဆရာဆန်ကိုမန္တရလည်းရှမ်းပြည်နယ်မြောက်ပိုင်းမှာ1931မှာအုံလုံးဖမ်းဆီးမိပြီးတော့အခြားကောင်းဆောင်နေတဲ့အတူတာဝရီခရိုင်မှာကြိုးပေးခဲ့ပါတယ်သူတို့သမားတွေရေတော်ပုံကြီးကအောင်မြင်ခြင်းမှာပါတယ်ပြည်သူလူလုံးပါလဲအုံချစွာမပါဝင်တဲ့အတွက်ကြောင့်မလို့ဒီပရိသရိစနစ်ကြီးကိုပြန်လဲလို့ပုံတူပန်းချင်းမှာဆိုလက်နဲ့အင်ရလူဝင်ရမများတဲ့အခါမှာရှိတယ်။ပြီးတော့တော်လမားရီတပုံကြီးကဒါတော့ဒါဆိုရင်တော်လမားအရေးတော်ပုံအောင်ရတဲ့ချက်ရှိတယ်ပါလေ။တူတူလုံးကပါပြန်ပါဝင်တဲ့အကြောင်းမျိုးတစ်ချက်ပြီးတော့လက်နဲ့အင်ရလည်းမများတဲ့အခါမှာဒါတော့ဒီအောင်ဒီအရေးတော်ပုံကြီးကပါလေအောင်မြင်ခဲ့ပါဘူးတဲ့။ပြီးတော့နောင်ပေါ်ပေါက်လာမယ့်နေချက်တော်လမ်းရင်းဒီမှာဒါပါလေ။ဒါဆိုရင်ဒါပေမဲ့လည်းပဲနောင်ပေါ်လာမယ့်ဒီနေချက်တော်လမ်းရေးတွေမှာစိတ်တက်ခွန်အားမျိုးချစ်စိတ်တက်ကိုပေးခဲ့တယ်အရေးတော်ပုံတစ်ခုတော့ဖြစ်ခဲ့ပါတယ်ဟုတ်နော်ဒါဆိုရင်ဆောက်တံလမအရေးတော်ပုံဖြစ်ရတဲ့အကြောင်းရင်းကဘာလဲဆိုတော့ဆရာတို့ကဒီ
်သမားတွေကဒီကိန်းအင်းလင်းဆောင်ရွက်ကကမ္ဘာစည်းကွက်ကိုထိုးပေါက်ဖို့အတွက်ကိုဆန္ဒပါကိုအဓိကအများပြားစိုက်ပျိုးဖို့အတွက်ကိုလေယာဉ်မြေတွေကိုတိုးချဲ့စိုက်ပျိုးတယ်အဲ့လိုလေယာဉ်မြေတွေတိုးချဲ့စိုက်ပျိုးတဲ့အခါမှာလုံအားလူတွေငွေအားဆိုတဲ့လုံအားကိုကျတော့နိုင်ငံခြားကအိန္ဒိယကနေပြီးတော့ဈေးပေါ်တဲ့လူမျိုးတွေကိုခေါ်တယ်ငွေအားကျတော့နော်အိန္ဒိယတွေပဲချက်တိကလာတွေခေါ်တယ်သူတို့ကအင်္ဂလိပ်တွေကအချက်တိကလာတွေကိုအတွင်းအတိုးနှုံးတဆောင်းနဲ့ကြီးတယ်အဲ့ဒီချက်တိရဆရာတို့ညီမလူမျိုးတွေကိုပဲလေအတိုးနှုံးကြီးစွာနဲ့ပြန်ကြီးတယ်ဟုတ်ပြီနော်အဲ့လိုကြီးတယ်ပြီးတော့ဆရာတို့သူတို့ရဲ့ဘာလဲဈေးဟိုဟာစီးပွားရေးအသင်းပြီးတော့ဘာလက်ခုံတွေကိုလည်းဒီဘက်မှာမတရားမကောက်တယ်ပြီးတော့ဆရာတို့ဒီမြန်မာဈေးပုဈေး sorry စပားဈေးကွက်ကိုလည်းဘာလဲသူတို့အဖွဲ့စည်းတွေဘာလဲအဖွဲ့ချောင်းပြီးတော့အဲ့ဒီနော်ဆိုတဲ့အဲ့ခါမှာဘာလဲ sorry ကမမီပြန်လို့ရမတွေကပပကနေပြီးတော့ခြေကတဲ့အခါမှာအကျွေးမီရတက်လာတဲ့အခါမှာပဲလေသူကလေယာမီတွေကိုရောင်းနေရောင်းမီလေယာမီရောင်းမီပဲအကျွေးတွေဆက်တယ်အဲ့လိုအကျွေးဆက်တဲ့အခါမှာအဲ့လိုမျိုးသူကနောက်တခြားတိမှလုလုမယ်ဆိုတော့ပါတခြားတိမှလုပတယ်ပါလေလမကရှီပီးတာဆိုတော့လေပါလေလုံးမဲ့လက်မဲ့အိမ်ယာမဲ့တွေပါလေများပြားလာတယ်ဟုတ်ပြီနော်အဲ့ဒီအခါမှာဆရာဆန်ကမဖြစ်လဲဆိုအဲ့ခါမှာဆရာဆန်ကဒီဥစဉ်ညီတီပီးရတောင်ဝင်ခဲ့တဲ့ဆရာဆန်ကနေပြီးတော့ဒီ PDP တို့ရွှေဘိုးတို့ဒီဆက်ထွက်နေရာတွေကိုပါလဲသွားတယ်သွားပြီးတော့ဘာလုပ်ခဲ့တာလဲသွားပြီးတော့ဆိုတော့ပါလဲသွားစုံစမ်းနေစုံစမ်းပြီးဒီလက်မတွေကိုဒီအခွန်ကြီးတွေအခွန်တွေပေါ့နော်အခွန်တွေတိုးကောက်ဖို့အခွန်တွေရှော့ကောက်ဖို့ပြီးအမတော်ကြီးတွေပုံမထုတ်လုပ်ပေးဖို့ဒါတွေကိုတောက်ဆွေးတဲ့အခါမှာဥစဉ်ကြီးပြီးလက်မခံတဲ့အခါမှာဆရာဆန်ကလက်လက်ကင်တော်လိုင်းကိုသွားဆုံးမြတ်ခဲ့တယ်စုံစမ်းပြီးသွားပါလဲခလုံးတသားကိုတီထောင်နေတက်ပြီးသွားမှာ AI တွေကိုစီမံနေစီမံပြီးတော့လက်လက်ကင်တော်လိုင်းနေဒီမှာဘင်းကန်ကိုတောက်နေတဲ့ဘင်းကန်ကလည်းပယ်ချတဲ့အခါမှာလက်လက်ကင်ပြီးတော့တော်တော်အပေါမရှိတော့ဘူးအဲ့လိုလက်နက်ကင်တော်ပြီးတဲ့အခါမှာမင်းမလေးပြည်သူဒီအလုံးကမပါဝင်တဲ့အတွက်ကြောင့်မလို့ပါလေဒီတော်လေးကအောင်မြင်ခဲ့ပါဘူးပြီးတော့လက်နက်အင်အားလူများတွေမများတဲ့အခါမှာဒီတော်ဝင်ဒီဘာဖြစ်လဲဒီဆရာရဲ့ဒီဟာကြီးဒီတော်ဝင်ကြီးကဘာဖြစ်သွားလဲဆိုတော့ဒီတော်တော်အေးတော်ဝင်ကြီးကပြတ်သုံးသွားခဲ့ပါဒါပေမဲ့လည်းပဲဒါကဘာလဲနှောင်းဖြစ်ပေါ်လာမဲ့ဟုတ်ပြီနော်ဖြစ်ပေါ်လာမဲ့အေးတော်ဘုံတွေကိုစိတ်တက်ခွန်အားပေးတဲ့စိတ်တက်ခွန်အားပေးတဲ့ဒီတော့ဘုံတစ်ခုဖြစ်ပါတယ်ပေါ့ဟုတ်ပြီနော်ဒါပါလဲဆရာဆရာဆန်းဦးဆောင်တဲ့တုံသမအရေးတော်ဘုံဖြစ်ပါတယ်အဲဒီနားမလည်လာရှင်ဆရာမသားထားပြီးတော့ဇွန်ချိန်မှာမေးလို့ရပါတယ်